ဒီကောင်ဒီဇေယျတော်ထပ်ပစ္စံကိုအဲအကြောင်းတိုက်ဆိုင်သွားနေပဲဒီနေ့ရောက်လာတော့လိုက်ခင်းပေးလိုက်တာတခါမှတော့ကျွန်တော်မရောက်ခဲ့ဘူးအန်ဒါလေးကညှန်းစင်မှုတော့ဝါးရီပြင်ဆင်နေကြတာအရေငါတပတ်ခုမပြန်ဆုံးမနော်ဟောဒါကလက်သားတွေစီရောညှင်းစီရေလက်သားတွေကျွန်တော်ဖျက်မယ်နော်ဖျက်ဖျက်ရတယ်โอเคရိုက်လို့ရတယ်ဟိုဗြဟ္မမျက်ရှင်ထဲတာရိုက်ခွင့်မပေးရဘူးဒီပုံမှာရိုက်လို့ရတယ်အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့တန်ဃာနဲ့မျိုးသားတွေပဲဖူးခွင့်ရှိတယ်ဆိုတဲ့ကန့်သက်ချက်ရှိတဲ့ရွှေတဂုံဇေဒီအထက်ပစ္စယံကိုအနီးကပ်ရိုက်ပြသွားတာရှားပါးရုပ်တံကိုမိဘပြည်သူအားလုံးဖူးမြော်နိုင်ရန်အတွက်ပြန်လည်မျှဝေပေးလိုက်ပါတယ်အားလုံးသိရှိပြီးဖြစ်သည့်အတိုင်းရွှေတဂုံဖျားရဲ့အထက်ပစ္စယံကိုတန်ဃာတော်များသာတက်ရောက်ခွင့်ရှိပြီးရွှေတဂုံစီဒီအထက်ပစ္စယံကိုတက်ပြီးဖူးခဲ့တဲ့ရွှေနန်းတော်ရွှေဆိုင်ပိုင်ရှင်ဒေါက်တာအောင်ကျော်ဝင်းဟာအမျိုးသားလားအမျိုးသမီးလားဆိုတာကအငင်းပွားမှုတွေရှိခဲ့ပြီးရွှေတဂုံဂောပကအဖွဲ့ဘက်ကအရေးယူတာခံရလို့မကျေနပ်ဖြစ်ကနိုင်ငံတော်အဆင့်ထိအမှုဖွင့်တိုင်တန်းခံခဲ့ရသည့်အထိစီကန်းတင်ကျပ်ထားတဲ့ဖျားစီဒီတစုလည်းဖြစ်တယ်လို့မြန်မာပြည်သူပြည်သားတွေအတွက်အသေးနှလုံးလို့ပြောလို့ရတဲ့တမိုင်းအမွေနဲ့လည်းဖြစ်ပါတယ်အဲတော့ရှင်အာတော့တပဲရပါရစေကုန်ဒီဇေယျတော်ထပ်ပစ္စံကိုအဲအကြောင်းတိုက်ဆိုင်သွားနေပဲဒီနေ့ရောက်လာတော့လိုက်ခင်းပေးလိုက်တာတခါမှတော့ကျွန်တော်မရောက်ခဲ့ဘူးအန်ဒါလေးကညှန်းစင်မှုတော့ဝါးရီပြင်ဆင်နေကြတာပါရီငါတပတ်ခုမှပြန်ဆုံးမယ်နော်ဟောဒါကလက်သားတွေစီရောညှန်းစီရေလက်သားတွေကျွန်တော်ဖျက်မယ်နော်ဖျက်ဖျက်ရတယ်โอเคရိုက်လို့ရတယ်ဟိုဗြဟ္မမျက်ရှင်ထဲတာရိုက်ခွင့်မပေးရဘူးဒီပုံမှာရိုက်လို့ရတယ်ဒီကြခင်တော့ရွှေတင်ငန်းပြန်ကပ်ဖို့အတွက်ပြင်ဆင်နေကြတာနောက်တစ်ခုကဟိုစိတ်ဝင်စားတာတစ်ခုကဟိုအမကျွန်မောက်ချက်လန်နေရအဲ့နေရဟိုနည်းနည်းလေးအယောင်မှိန်နေတဲ့ပြဿနာတဲ့ကိစ္စအတွက်ဒါဟိုရွှေပြားတွေပြန်ခွာပြီးတော့တချို့ပေါ့ရွှေပြားနင်းငယ်ပြန်ခွာပြီးတော့ပြန်စစ်ဆေးဖို့လုပ်နေရတယ်။အိုးဒီဘောကနေကြည့်ရတာတော့တော်တော်တက်ပယ်တယ်။အဲဒါကဒီအောက်ဘက်ကိုဒီကနေလို့တင်ရတဲ့မြင်ခွင့်ဒီပေါ်တက်ဖို့တော့လုံချုံကြီးတော်တော်စစ်ဆေးတယ်တော်တော်လေးကိုစစ်ဆေးတယ်ဝက်စားလေးတခြားလေးစစ်စစ်ဖုန်းနေပါလေးစစ်အားလုံးစစ်ဆေးပြီးကမှတက်ခွင့်ရတယ်
โอ้ดีมากดีมากจูรี่เนี่ยอันดาโหไอ้จมอกจันเนี่ยอาทิโอตรุชูติงงกับพวกตัวกูกินเส้นนี่จ้าทีพอเรื่องนั้นตลุ่มยาวถ้าก็ตัววายเนี่ยจู๋เนี่ยเออก็เปลี่ยนปากกันมาหน่อยนะครับอ่ะเดี๋ยวมาพวกกันเปลี่ยนตัดไปแต่ตัดไปแล้วกันเส้นเนาะนี่วินเนี่ยก็ตะเคียนชูกันตลอดตะเปลงอ่ะจีถ้าก็ยิ้มเนาะဒီမှာဆိုရင်ဒီမှာဆိုရင်ဒါတန်ချုံနေနဲ့တခြားကိုထထကရတစ်ခါနဲ့ထက်နေတာလို့ပဲလားမသိကြည့်ရတာတော်တော်လေးကိုမြင်ဝင်တက်ပယ်တယ်ကြည့်လို့ကောင်းတယ်ပြောင်းမလုံညိုးရရှိတယ်အာဒီတက်ခွင့်ရတာလေတကယ်ပဲကျေးဇူးတင်ပါတယ်အားလုံးပြောင်းမရှိဘူးတော့တော့ကြာပြီစီရန်စီကြီးရန်စီကြီးဟိုအနည်းငယ်မြင်ရတဲ့အခါတော်တော်လေးကိုရွှေရောင်ထိန်နေတာပဲဒီလိုစီတော့ကြည့်ကြည့်ကောင်းလားဟိုင်းဒီလေရေလားဟာဒီလေဘိုင်လိုက်ရဲ့ကောဥတော်ဥတော်လိုက်ရဥနာကိုဆိုင်ကိုတို့နေကိုနေကြီးတော့ရေပြောတာဟမ်ဘိုင်ဒီမကြီးဒီကြီးလောက်ကြီးဟောနေကြီးလောက်ကြီးအာน้าให้น้าไม่ฟงอาฟงตะลงเหรอเฮ้ยเฮ้ยพี่โหอ๋อเค้าได้ดีบ้งแม่ดูถั่วๆโถ่อติอติแจ่นนี่เหรอลุงอติประมาณนั้นเลยแค่มาเค้าแจ่นบ่ปูอปออยู่ตาติเด้ไม่เลยแท้ไปเกยติอ๋อไม่จนบ้งตะลงไว้อีกอ้าวโหพะยะได้กูงางาแม่งาฮู้บ่ได้แต่มาแม่ชินอ่ะไอ้จะมาจังไงฮู้ล่ะจ้ะอ้าวโหดเด้หมูดูบ้งเปลี่ยนย่างมาบ่โหมาดิโหไปดิจ้ะตัวนี้ตัวนี้ตัวอะดิอะดิไอ้ที่ไหนตัวตัวนี้ตัวตัวเสร็จแล้วพุ่งพุ่งที่เราตื่นมาก็เปลี่ยนตื่นมาโอ้ถึงงานเมษินเนี่ยมาคุณน่ะพยาวินพูล่ะไอ้แท้มาတော့พุ่งย้ายลูกไม่เอาวุสุรุจนพุ่งปีนเอาช้ามิได้จะเทมมาเลยตื่นจนแล้วมันไม่တော့แม่ครับผมวิ่งไปเปิ้ลเสร็จแล้วไม่ใช่หรอประมาณแม่ฉันย้ายลูกไม่อยากอู้ฟ้องป่าวันแล้วที่มาคนเด็ดๆพบไปป่าเราก็ทําได้
โอเคโหโปรแกรมเมชั่นเนี่ยมาတော့ဖုန်းရိုက်လို့မရဘူးဆိုတော့ကျွန်တော်ဒါဒီခဏလေးတော့โปรแกรมเมชั่นဖျားဆံပယ်တဲ့နေရာပေါ့ကျွန်တော်ไลน์ပြေးလိုက်တော့